ရင်ဆော့တဲ့အချိန်ဒီ trainer နဲ့မ join ဖြစ်ခဲ့ဘူးမ join မဲ့နဲ့ကိုအဲ့လောက်ထိကြာသွားတာ join တော်တော်ကြာမှာလုံးဝဝိရိယမကောင်းဂျန်တော့ဖြစ်သလားမင်းတာမီညောင်ဆိုတော့တာမီဟိုအမေနဲ့တမီလို့မျိုးမဟုတ်ဘူးဟိုညီမလို့မျိုးပြောတာဆိုတော့လေပြီးရင်ရန်ဖြစ်ပြီးတော့ခဏပဲနိုင်ငံလေးတွေကအလွယ်ဆိုတာဟို live မလွှင့်လို့ဒါပြိသက်တွေကမသိတာကိုကိုတန်းကအဲ့လိုလွယ်တယ်ဆိုတာဘေးနာလူတွေကုန်သိကျောင်းရဒီထက်မကအောင်မြင်ပါစေပေါ့နော်ဒီထက်မကအခုလည်းအောင်မြင်နေပြီဒီထက်မကလည်းနောင်နေပေါင်းများစွာမှာဒီထက်မကပို့ပြီးတော့အောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးပါရစေ။ body weight ကတော့ထချအောင်ပါ။အမဝေးကြခဲ့တာကြအဲ့တုန်းက join နဲ့စတော့140ဖြစ်သွားတာ။ပုံမှန် body weight ကတော့112 113 115အလွန်ဆုံးပေါ့အဲ့ရနေပြီးတော့15ပေါင်ထိချခဲ့တာဆိုတော့124 25ထိရောက်သွားတာပေါ့နော်။အဲ့ထက်ထပ်ပြီးတော့ချနည်းနည်းဖြည်းဖြည်းချင်းချနေတာပေါ့အဓိကတော့ตัวโห healthy ဖြစ်ပြီးတော့ကြာသွားတာဆိုတော့လေ healthy ဖြစ်ပြီးကြာသွားတာဆိုတော့အရင်ဘယ်လိုမျိုးအသားကပွားစီဖြစ်မနေဘူးကအဲ့လိုမျိုးဆိုအဲ့ဒါအတွက်အဆင်ပြေတယ်အဲ့ဒါအောင်မှထပ်ပြောကိုကပြန်ထိန်းပေါ့နော်အဲ့လိုရှိရမှာပေါ့စိတ်နှောက်ယှက်ဖြစ်ရတယ်အရင်ဖြစ်ရတယ်ဘာလို့လဲဆိုတော့အဝတ်စားတွေကတခုမှမတော်တော့ဘူးသူက medium နဲ့ large ကြားဖြစ်သွားတာအရင်ကအဲ့ extra small နဲ့ small ကြားဝေးရတော့ medium နဲ့ large ကြားဆိုတော့ဘာအင်ကြီးမှမတော်တော့ဘဲမှလည်းမသွားချင်ဘူးဘာမှလည်းမလုပ်ချင်ဘူးပေါ့နော်အရင်စိတ်နဲ့ကြားခဲ့ရတယ်အဓိက weight ချရခက်တဲ့သူတွေပေါ့နော်ဝိချရခတ်တဲ့သူကဆုဆုအရန်ဝိချရခတ်တယ်တသက်နဲ့တကူဝါမယ်လို့လုံးဝမထင်ထားဘူးအဲ့လိုလူမျိုးကနေပြီးတော့အဲ့လောက်ထိဝါသွားတယ်လိမ့်မယ်လို့ဘဝမှာဒီလောက်ထိငါဝါလိမ့်မယ်လို့လုံးဝမတွေးထားတဲ့လူတယောက်ကပြတော့ဆိုအရန်အစားစားတာ ਉਹ နင်းနင်းညံ့စားတဲ့လူဆိုအဲ့လိုမျိုးသူကအစားလဲစားရတယ်အဝိတ်လဲဟိုဝိတ်လဲထိမ့်မိတာဖြစ်တယ်ပြတော့ဆိုကြိုက်တာတကူကထပ်ပြီးတော့စားလဲဒီဝိတ်ထပ်ပို့ပြီးမတက်သွားဘူးအဲ့လိုမျိုးပေါ့နော်ထပ်ကြဖို့ဒါကိုကထပ်ကြိုးစားဖို့ပဲရှိတာပေါ့နော်အဲ့လိုဆိုတော့ join နဲ့တကယ်ဝေးကြခြင်းနဲ့လူတာတကယ်လက်တွဲတင်ပါတယ်ဟုတ်အစားတော့ရွေးစရာမလိုဆိုတာ तू ကဘာစားခြင်းလဲဆိုတာပြောပြတယ်ဘာစားခြင်းလဲဘာလုပ်ခြင်းလဲဘယ်ဟာလေးမစားဘူးလဲပြီးတော့ကိုယ့်ရဲ့ကျန်းမာရေးဘာရှိလဲပေါ့နော်ကျန်းမာရေးအဲဥမာနှလုံးရောဂါရှိတာလားသွေးတိုးရှိတာလားနောက်ပြီးဘာမကြိုက်ဘူးလဲအသားမစားဘူးလားအဲ့ဟာမျိုးတွေတခါတည်းမေးတယ်မေးပြီးတော့ခုနကဆိုပြောသလိုဆိုပါဆိုဆိုရခိုင်မုတ်တီကြိုက်တယ်ဆိုရခိုင်မုတ်တီရအောင်လုပ်ပြတယ်အဲ့လိုမျိုးနည်းနည်းကြီးကြတာပေါ့နော်သူများတွေကဟင်းရည်မပါအောင်ဆိုတော့ဟင်းရည်ပါမှရရဆိုတနေ့ဟင်းရည်တော့စီစဉ်ရရကိုယ့်အတွက်ကြီးသက်သိတာပေါ့နော်အဓိကဝယ်စားဝယ်ရတာကို confidence ကြီးတာပေါ့နော်အလုံးကဘဝတော့ဆိုလုံးဝ confidence ပြောက်ဘာပွဲမှမတက်ဘူးဘာပွဲမှမတက်ဘူးအဲ့ဗီဒီယိုကိုဗီဒီယိုတော့ကိုမကြည့်ချင်ဘူးအဲ့အပွားကြီးနဲ့အလုံး make up လည်းမလိမ့်ချင်ဘူးအဲ့လိုဖြစ်တာပေါ့ကိုလည်းရှိရတော့ဆိုအရင်တော့မပိန်ချင်တော့ဘူးအရင်တော့မပိန်ချင်တော့ဘူးဆိုတာဘာလို့လဲဆိုတော့အသက်ရွယ်ကြပေါ့နော်အရင်ပိန်တဲ့ခါကျရင်ဂျုံသွားတယ်လို့ဖြစ်သွားတယ်အဲ့လိုမျိုးဖြစ်ချင်တော့ဆိုတရအဲ120လောက်ပဲမှဆိုအဲ့ weight တန်း120 122အဲ့ကြားမှာဆိုထားရမယ်လို့စဉ်းစားထားတာရှင်းမလားဂျင်တော့ဆော့မယ်လုံးလိုက်မဆော့ဖြစ်လိုက်ပဲဆိုင်းတော့ဆိုအမှန်တကယ်တော့ 60 day challenge ပေါ့နော်အဲ့အဲ့ဟိုမှမဆိုဂျင်ဆော့တဲ့အချိန်ဒီ trainer နဲ့မ join ဖြစ်ခဲ့ဘူးမ join မဲ့နဲ့ကိုအဲ့လောက်ထိကြာသွားတာ join တော်တော်ကြာမှာတော့ဝရီးရမကောင်အခုတော့အဲ့လိုမျိုးတော့မစားဖြစ်ဘူးဒါပေမဲ့နည်းနည်းလေးကိုကဟိုဆိုတော့ live လွှင့်တဲ့ခါကျတော့လေအရန်ညဘက်ကျရင်ပင်မန်းရင်ပြန်ရောက်ရင်ဘိုက်စားတဲ့ခါစားပြစ်တယ်ညဘက်စားတော့ပိုတက်တာပေါ့နော်ပိုတက်တဲ့ခါကျလို့ရှိရင်နောက်နေ့ကျရင်တော့ join ရပြောထားတဲ့ meal plan အတိုင်းဘာတွေထည့်ရမယ်ဘယ်လိုချက်ရမယ်ဆိုတဲ့ plan အတိုင်းပြန်စားလိုက်လို့ရှိရင်ပြန်ကြပါတော့အဓိကကိုကိုရန်ကတကယ်အဲ့လိုခိုးတာစားလို့မရဘူးပေါ့နော်ตุ๊บหลานไดนอตะเกยซาเกยจิมซ่อไหนแลไม่ซ่อเนี่ยว่าซ่อจิมซ่อเกยล่ะไม่เข้าจิมซ่อไลฟ์ไม่ซ่อเกยไม่ซ่อเกยไปแม้ตะเกยซาโลตะเกยจ่าว่าล่ะตะเกยเล่าอินนอตะเกยจ่าบาเลยครับอ๋ออะล่ะบายเนาะไม่เข้าป่าวซ่ออเมียนตะดิ้นจุดไดนอกระโดดบาเลยตะดิ้นจุดไดนกระโดดเลยว่าซ่อไอ้โหตะคายได้เองใส่โหย้ายมีว่าเนี่ยตินไล่ได้ไม่ย้ายปุ๊สุรุษิไม่ตินพี่ปูปอนเนาะถ้าโหนิดไดอภิริมีเนี่ยไม่เข้าโกยโหเสียตะมาดิยอအဘိုးဘွားတွေရောအဲ့ဒါမှဆိုပုံမှန်ကတော့နေကြပုံမှန်ကိုကာတော့ပြောရမယ်သူပေါ့နော်ကိုဥခိုင်းရမယ်သူနှစ်တိုင်းဥခိုင်းနေကြပါရေးပါဆုံးလူတွေပေါ့သူတို့မရှိရောဆိုဆိုမှဖြစ်လာပါဘူးဟုတ်ဟုတ်တယ်စိတ်မချဘူးခုလက်ဒီကလေးလို့ထင်နေတယ်တခါကျအမေကြီးအမေအသက်ကြီးပြီဘယ်လိုပြောရညာဦးတဲ့ကလေးပဲတဲ့သူတို့အလုတ်လောဘကြီးတာမဆိုလည်းလောဘကြီးရဲ့မိန်းလည်းလောဘကြီးရဲ့ဘလောက်ပဲပင်မန်းနေဆိုတာတစ်ခုပြီးတစ်ခုအလုတ်အဲ့လိုလှုပ်ရှင်နေတာဟာပေါ့နော်အထေးတိုင်းမဲ့ဂျန်တော့ဖြစ်သလားမင်းတာမီညောင်ဆိုတော့တာမီဟိုအမေနဲ့တမီလို့မျိုးမဟုတ်ဘူးဟိုညီမလို့မျိုးပြောတာဆိုတော့လေပြီးရင်ရန်ဖြစ်ပြီးတော့ခဏပဲဖြတ်သန်းလာပေါ့ချက်အမတ်တရားတွေကတော့အများကြီးပေါ့နော်အဲ့လိုမျိုးရွေးပြောရအောင်တော့မရှိပါဘူးအဓိကကတော့တာမီညောင်တနိုင်မင်မင်နဲ့ရန်ဖြစ်လိုက်ပြန်ချစ်လိုက်ပဲအဲ့ဒါတော့နေ့ရက်တိုင်းလို့ပဲပြီးရင်အများသောအားဖြင့်ဆိုတော့
ဟိုတခုဆိုလို့ရှိရင်စိတ်စိတ်ကောက်ပြီဆိုလို့ရှိရင်ဆိုတာစကားမပြောတာဗျာအဲ့လိုအနီးရလားချောရရလည်းမဟုတ်ဘူးဘလိုနည်းနဲ့ပြန်တက်သွားလဲဆိုတော့ဆိုတော့ညကတရားတရားစကားမပြောဆောင်နေအလုပ်ကိစ္စပေါ်လာအဲ့ခါကျစကားပြန်ပြောပါမပြောမှမနေကြအမ်စိတ်မချဘူးတခါမှ तू ကလုံးဝစိတ်မချဘူးဟိုသွားလဲစိတ်မချဘူးဒီသွားလဲစိတ်မချဘူးပေါ့နော်အဲဒါမှစိတ်ချဖို့သူ့ကိုသေချာအဲဒီကဘာမှမဖြစ်ဘူးဒီလိုလုံးလို့ရတယ်အလုံးလုံးလို့စိတ်မပူနဲ့ဘာညာဆိုအဲ့လိုပြောရတယ်ပြောတော့မှပဲ तू အလိုသေချာအေးဆေးပြောပြရင်တော့ရပါတယ်အမလားအမဝါစုဝါစုခိုင်သိန်းကိုအမနေတာအဲ့လိုလွဲနေတာဆိုတော့လွဲတော့လွဲမှာနော်လိုက်တော့လိုက်တော့တဲ့နေတာပဲပေါ့နော်ဒါမှလည်းလွဲနေုံမှာပါပဲဒါမင်းကတော့ဘလိုပြောဘလိုပြောပြောတယ်ဟိုကိုကအဲ့လိုနိုင်ငံလေးတွေကအလွဲအလွဲဆိုတာဟို live မလွှင့်လို့ဒါပြိတ္တတွေကမသိတာကိုကိုတိုင်းကအဲ့လိုလွဲလွဲတယ်ဆိုတာဘေးနားလူတွေအကုန်သိပြန်ကြည့်လို့ရှိရင်လားတော့ပေါ့ကိုကြည့်ပြီးတော့ရည်တာပေါ့နော်ဒါမှလည်းအဲ့ဒါမှဝိုင်းစုခိုင်နေအစ်စ်ပဲအားပေးပါလေပေးပါလေဟိုအားပေးတယ်ဆိုတာဒီလိုလူမဖြစ်နဲ့ဒီလိုပဲပြောတာပေါ့ဆိုတော့လည်းရန်ကြီးတော့စိတ်ဓာတ်မကြတတ်ဘူးစိတ်ဓာတ်မကြတတ်တော့အဲ့လောက်ကြီးတော့ရန်ကြီးအပေးအရောက်လောက်ပြောကြမှာလို့ဆိုတော့အလုံးလုံးမဲ့ဆိုလုံးမဲ့ဟာကိုဆိုသေချာဆုံးဖြတ်ပြီးတော့လုပ်တယ်။အကယ်၍ဒီဟာကမှားတယ်ဆိုလည်းကိုခံတယ်။မှန်တယ်မှန်တယ်ဆိုလို့ရှိရင်တော့ဇန်ရတာပေါ့နော်။ဒါပဲအဲ့ဟာကိုဆိုတော့စိတ်တက်တိတ်ကြတယ်။နောက်ရှင်တော်ဝင်စုကြတော့လေဟိုရင်ထဲကအပြန်အလှန်ပေါ့နော်။သူနဲ့ကာရိုက်တွေအများနဲ့တူတူရှိတယ်။ဘလို့ပဲဟိုကြိုးကိုင်းမိကိုင်းကြုံမိပေါ့။ကိုင်းကြုံမိအဲ့လိုမျိုးသွားတာ။အခုလည်းအတူတူပဲ live တွေဆိုလို့ရှိရင်သူလည်းသူပြန်ပြီးတော့ပြောပေးတယ်အဲ့လိုမျိုးကိုနဲ့သူနဲ့ကအဲ့လိုအဓိကတငယ်ချင်းလိုမျိုးပေါ့နော်အဲ့လိုသွားတာဆိုတော့အရန်ဒါကြတော့ဟိုးရင်ကစောက်တည်ခဲ့ရတဲ့အရာပေါ့နော်ဟိုနှစ်ပေါင်းတော်တော်ကြာပြီပေါ့အဲ့လိုမျိုးကလည်းရှားတယ်ဒီနေရာမှာအဲ့လိုအကြောင်းတူးနဲ့တူးဟိုတယောက်တယောက်ဖိဖိမမနေတဲ့သူဆိုတာတကယ်စိတ်ရှင်းရှင်းနဲ့နော်တယောက်တယောက်ကူညီတယ်ဆိုတာသူအစင်မပြင်းတော့ဆုကူညီပါမှာသူအစင်ပြင်းလဲသူကူညီပါပဲပေါ့နော်အဲ့လိုမျိုးလူတယောက်ရှင်းအောင်ဆုတော့ကန်ကောင်းတာပေါ့ကူညီတယ်ဆိုတာဘာရဲ့ထွေထွေထူးထူးမဟုတ်တွေ့ထူးထူးရမဟုတ်ဘူးကုညီတယ်ဆိုတာသူအစင်မပြေတဲ့ဟာအစင်ပြေတဲ့ဟာလူဆိုတာအမြဲတမ်းတက်ကြရှိရနေမြင့်တက်ကြရှိရအဲ့ပေါ်မှာကိုကကိုကုညီနိုင်တာလေးကိုစိတ်ရင်းစေတနာနဲ့ကုညီလိုက်တယ်အဲနောက်ရှိဆိုလဲဝင်ဆိုမှမဟုတ်ဘူးလူတိုင်းကသူကုညီတယ်အဲအဲ့လိုမျိုးပေါ့နော်စိတ်ရင်းစေတနာလေးဘာလေးပဲဖြစ်ဖြစ်အသေးခွဲလေးပဲဖြစ်ဖြစ်ဟိုအုံးမှာဘီးလေးတစ်ချောင်းပေးတာလည်းဖြစ်ဖြစ်နော်အဲ့ဟာလေးကကိုကုညီလိုက်တဲ့ဟာသူ့ဘက်မှာသုံးတယ်ွားရဆိုတာကုညီမှုမြောက်တယ်ပေါ့နော်ဟိုစိတ်ရင်းစေတနာနဲ့ကုညီဖို့ပဲရည်ကြီးတယ်ဆိုတော့စနိုက်ရှင်ကြာပြီးဝင်ဆိုလုံငယ်နှစ်နှစ်လောက်ခရေကတွေ့ငိုင်းတာ live လဲဝန်စု live လဲအမလွှင့်ဘူးပေါ့တော့မလွှင့်ဘူးဆိုတော့ငါကစကားလုံးဝမပြောတတ်ဘူးစကားလုံးအခုတော်တော်တော့စကားများလာပြီ live လဲလွှင့်ပြီစကားလုံးဝမပြောတတ်ဘူးဒါပေမဲ့တွေ့မော်တော့နောက်ပထမဆုံး live ပြန်တော့လဲနိုင်ရှင်ရောအင်ဂျင်ရောလာကူညီပေးတယ်ဒီလိုတွေ့ရတယ်အဲဘလို့ပြောရလဲဆိုရင်လာကူညီပေးတယ်ဖြည်းဖြည်းချင်းတို့လုတ်ပေးတာပေါ့နော်အဲ့ခါကျတော့အားလည်းရှိတာပေါ့နော်ကိုကမလွှင့်တတ်တယ်မပြောတတ်တဲ့ခါကျတော့အဲ့အတွက်တည်းဒီလိုမျိုးဆက်ပြီးရရှောက်လို့ရှောက်ဒီလိုဆက်သွားလို့ရတာပေါ့ဒါမဲ့လည်းအရင်ကျွမ်းလားဆိုတော့သူတို့လိုတော့မကြွမ်းပါဘူးကို professional မဟုတ်တော့လေဘာလေးပဲလည်းလုံးအားပေးကြတဲ့ပရိသတ်တွေရောဟိုသူအလွဲတွေလုံးရင်လည်းအားပေးကြတယ်အလူလူဆိုတော့လည်းမှားတဲ့ခါလည်းရှိတယ်မှန်တဲ့ခါလည်းရှိတယ်ပေါ့နော်အဲ့ခါဘယ်ဟာလေးပဲဖြစ်ဖြစ်ဝန်ဆိုချစ်ပြီးတော့အားပေးနေကြတဲ့ပရိသတ်တူတယောက်ချင်းစီတိုင်းကိုအရင်ချစ်ချစ်တင်ပါတယ်သူတို့ဒီကြောင့်တော့ဝန်ဆိုခိုင်နေဆိုအခုဒီနေ့ဒီချိန်ချင်းရှိနေရပေါ့နော်ဆက်ပြီးတော့လည်းအားပေးပါအောင်ဟိုဝန်ဆိုလည်းဆက်ပြီးတော့ကြိုးစားနေပါမယ်လို့